ရေးကြီးရဲ့သူကကံကောင်းတာသူကတီလာရှင်ဝင်လိုက်တယ်ဆိုတော့သပင်းကတုံနေတယ်ဗျသူ့ကိုကျွန်တော်ပြောလိုက်နင်းသပင်းရှိမင်္ဂလာဆောင်လိုက်လို့ဟုတ်အဓိကတော့ဒါမေတ္တာရေးနဲ့ပတ်သက်ပြီးတော့ဆိုရင်တော့ဒါတော့ဘလိုပဲပြောပြောဟိုဒီမင်္ဂလာအကြီးကျယ်ကြီးဆောင်ခြင်းပါတယ်အဲအဲ့တော့လဲကျွန်တော်ပတ်သက်နေစုနေပါတယ်ဟောတော့ကိုလူကိုချုံသမားဆိုတော့လေဟိုဒီဒီလိုမျိုးပေါ့ကျွန်တော်ရဲ့အမှုပညာတက်တန်းတက်လျှောက်မှာဘသူစပွန်ဆာမှယူပြီးတော့ရုံးကန်ခဲ့တာမဟုတ်ဘူးရုံးမှာပေးတဲ့လကလေးကိုစုပြီးတော့ဟိုပတ်စံလေးစုပြီးတော့ကားလေးဝယ်တယ်ဟလာအလုပ်လေးတွေထပ်ပြီးတော့တိုးချဲလာတယ်တလမျိုးလေးမဲ့နေလာတာဆိုတော့ကျွန်တော်တခုခုလုပ်မယ်ဆိုရင်အချိန်တော့နည်းနည်းလေးကြာတာပေါ့ဗျာเนาะအခုဆိုရင်တော့တပည့်တပည့်တွေရှိမယ်အဲသူတို့မိသားစုတွေကိုအဆင်ပြေအောင်ဘယ်လိုလုပ်အောင်မလဲအဲဒါမျိုးလေးပေါ့အဲလိုမျိုးလေးအတွေးလေးနဲ့ကြောင်းနေပါလေလဲစာပြီးတော့ကျွန်တော်ဖွင့်လာတာဖြစ်ပါတယ်ဟုတ်အရေးကြီးတဲ့သူကကံကောင်းတာသူကတီလာရှင်ဝင်လိုက်တယ်ဆိုတော့သပင်းကတုံနေတယ်ဗျသူ့ကိုကျွန်တော်ပြောလိုက်နင်းသပင်းရှိမင်္ဂလာဆောင်မယ်လို့အော်ဟယ်လိုဟယ်လိုဟုတ်အဓိကတော့ဒီလူတယောက်မှာပေါ့နော်အရန်အလုပ်လုပ်တဲ့ယောက်ျားတယောက်ဆိုရင်နောက်မှာတကယ်ကိုဟိုဒီနောက်ပိုင်းပေါ့နော်ဟိုစစ်စစ်ဆက်ဆက်နဲ့ဟိုအပေါက်တွေယူတဲ့အပေါက်တွေကိုလိုက်ဖာပေးနိုင်တဲ့မိန်းမတစ်ယောက်ကလိုတယ်ဆိုတော့ကျွန်တော်တွေးလိုက်ရပါတယ်ဒါအသက်အရွယ်ကြအကြောင်းလားမသိဘူးနော်အဲ့တော့ဟိုအရန်ကြီးဟို perfect ဖြစ်နေတဲ့កောင်းကြီးမဟုတ်ဘူးကျွန်တော်လဲဒါပေမဲ့ခုနကနားလဲပြီးတော့ခွင်းလွတ်ပြီးတော့ကျွန်တော်ကိုဖိမကူညီပေးမဲ့သူတစ်ယောက်ကကျွန်တော်မှာရှိတာဖြစ်တဲ့အတွက်ဒါအရန်ကံကောင်းပါတယ်လို့နော်